အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးပဲမင်္ဂလာပါဒါ Barcelona အသင်းကသူတို့လိုချင်နေတဲ့နောက်ခံလူ João Cancelo ရဲ့အပြောင်းရွှေ့ကိုမခေါ်ယူဖို့ဆုံးဖြတ်ချက်ချတဲ့အခြေအနေတွေဖြစ်လာတယ်အသက်29နှစ်ရွယ်ရှိတဲ့ပေါ်တူဂီနောက်ခံကစားမကMan City ကထွက်မယ်ပြီးခဲ့တဲ့ရာသီတုန်းက Barcelona အသင်းကိုတရာသီအင်္ဂါကစားတဲ့ခြေစွမ်းပြတဲ့လောက်ပြတယ်ဒါပေမဲ့ Barcelona ကအခုJoao Felix ရော Joao Cancelo ရော၂ယောက်စလုံးကိုမခေါ်ချင်တဲ့အခြေအနေမျိုးဖြစ်လာတယ်။အဓိကကဘာလဲဆိုတော့ Cancelo ရဲ့ defensive awareness ကိုသဘောမကျတဲ့အချက်ရယ်၊သူ့ရဲ့လစာမြင်မာတဲ့အချက်ရယ်၊နောက်တစ်ခုက Manchester City တောင်းတဲ့ပြောင်းရွှေ့ချေပေါ့လေ။ပြောင်းရွှေ့ချေကအခု City က Joao Cancelo အတွက်တောင်းတဲ့ပြောင်းရွှေ့ချေကပေါင်25သန်းယူရိုသန်း30။တကယ်တမ်းကြတော့သလား။ Cancelo လိုကစားသမားတယောက်ပြားအသက်က29 30တည်းရှိပြီ။Walker အဆင့်ရှိတဲ့ attacking ကစားမပေါ်တူဂီမှာလည်း first strike ကစားရတယ်သူရှိက vision သူ့ရဲ့ဖန်တီးမှုသူ့မှာအားနေချက်ကအဲ defensive awareness ပိုင်းအားနေတာဥပမာ Inter Milan လို့အသင်းမျိုး wing back ကစားတဲ့အသင်းမှာ Cancelo တော်တော်လေးအားကောင်းနေတယ်ဘာလို့လဲသူကခံစစ်ကိုအရင်ကြီးကူစရာမလိုပေမဲ့ full back ကစားတဲ့အသင်းတွေမှာနည်းနည်းလေးခတ်မယ်ဒါပေမဲ့ Barcelona ကအခုဘာဖြစ်လဲဆိုတော့ Alejandro Balde ပြန်လာတဲ့အတွက်ကြောင့် Balde နဲ့တစ်ဖက်က Jude Kunde ဘယ်ညာရှိတဲ့အတွက်ကြောင့် center back position ကိုသူတို့ဒါဆိုဒီညတော်မှန်ကိုသူတိတ်မပူတော့ဘူးညတော်မှန်မှာလိုအပ်ရင်သူတို့ကအာရူကိုထွက်ကစားလေးရတယ်ဆိုအာရူကိုထွက်မယ်ဆိုရင်ခရစ်စတီယန်ဆင်နဲ့ကာကာပကိုကိုပါကပါစီတွေ့လို့ရတယ်ပြီးတော့မှဂျူကွန်ဒေးကအလဲဝင်လို့ရတယ်ဘယ်ပတ်ချက်မှာဒီတစ်ဖက်ကကျွန်တော်ခုနပြောလို့ပေါ့လေဒီအလာဟန်ဒိုဘယ်ဒီဒါပေမဲ့ဘယ်ညာကန်ဆယ်လိုလောက်မကစားနိုင်ဘူးအမှန်တိုင်းပြောရင်ဘာကြောင့်လဲပြာကန်ဆယ်လိုသား30ပဲရှိတယ်ဘာဆိုဘာလို့မခေါ်နိုင်တာလဲစဉ်းစားလို့မရထားပါတော့ဂျွာဖီလီရဲ့အပြောင်းရွှေ့ကတော့ complicate ပို့ဖြစ်တယ်ဗျာပြောင်းရွှေ့ခြေကလည်းသား50 60လောက်ပေးရနိုင်တယ်နောက်ဂျွာဖီလီကိုယ်တိုင်ကလည်းပြီးခဲ့တဲ့ရာသီမှာခြေစွမ်းမပြဘူးသူအဲ့အတွက်သူ့ကိုခေါ်တာက risky ဖြစ်တယ်အဲ့ဒါလည်းစားရင်နီကိုဝီလန်ကပို့ပြီးကောင်းတဲ့ option ဖြစ်လို့ဒါကလက်ခံလို့ရတယ်ဒါပေမဲ့ပြဿနာကဂျွာဖီလီအပြောင်းရွှေ့မှုပဲကန်ဆယ်လိုသား30ပေါင်25တမ်းပဲရှိတယ်ကစားမကိုဘာဆိုနာကမခေါ်တော့ဘူးအဓိကကဘာလို့ဆိုမက်ဆီတောင်းနဲ့ကြေးရများတာဗောလေကန်ဆယ်လိုကိုခေါ်ဖို့ဘာဆိုနာမှာ option တစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုမန်ချက်စတာစီးတီးကသူ့ကိုအငှားတရာတိထတ်ချမယ်ဆိုရင်ပြောင်းကျင်တယ်ခေါ်ကျင်တယ်ဒရော့ကန်ဆယ်လိုနဲ့ပတ်သက်လို့မန်စီးတီးကအခုဆိုဒီယာရေဗီယာကလပ်ဗောလေအဟီတီဟတ်ရဲ့ဗောအတီဖာနဲ့တစ်ဖက်ကအဲအာလီအသင်းနှစ်သင်းကယူရိုတန်30မန်စီးတီးတောင်းနဲ့ပြောင်းရွှေ့ချေယူရိုတန်30ပေါင်25တန်းကန်လန်ထားတယ်မန်စီးတီးကအဲ့ကန်လန်မှုကိုလည်းရတယ်လက်ခံထားတယ်သူတို့ကရှင်းတယ်ရောင်းပါသူတို့ကဘယ်လိုပဲဖြစ်ဖြစ်ရောင်းပါခတ်တာကလည်းဂျောကန်ဆယ်လိုကလည်းသူ့ကိုခဏစောင့်ပေးပါဘာဆိုနာအသင်းရဲ့ကန်လန်မှုကိုစောင့်မျှော်နေပြစေဆိုပြီးပြောထားတာခတ်တာကလည်းဘာဆိုနာအသင်းကလည်းဂျောကန်ဆယ်လိုကိုခေါ်ယူပို့ကငွေမရှိဘူးโอ้ကျွန်တော်လည်းစဉ်းစားလို့မရဘူးလေ25တန်းတန်း30ဆိုတော့ဘောလုံးလောက်ကမှဘာမှမဟုတ်တော့ဘူးထားပါတော့ဘာဆိုနာအရင်တော့ငွေတွေတောက်လျှောက်သုံးခဲ့သည်များအခုဆိုရင်ဗျာအသင်းကောင်းဆောင်ဆာဂျူရောဘယ်လိုလဲထွက်သွားရင်အဲ့ right back မှာအာရူဟိုကလည်းမကြာခဏဒဏ်ရာထားပါတော့အာရူဟိုနဲ့ဂျူးစ်ကွန်တေရှိနေအောင်မှာအနည်းဆုံးဘယ်လ်တီဒဏ်ရာသွားရင်တိုင်ပတ်မှာအဲ့ဘေဘချက်မှာလူလုံးဝမရှိဘူးအဲ့အရင်တော့မာကိုစ်လိုလိုရှိတယ်အခုကအလွန်ဆိုရောဆာဂျူရောဘတ်တိုရောထွက်ပြီဗျာဆိုအဲ့နေရာမှာ left back ဖြစ်Cancelo ကစားနိုင်တယ် right back မှာလည်းကစားနိုင်တဲ့အချိန်မှာ Cancelo ရဲ့25တန်းတန်း30ဘာကြောင့်မပေးနိုင်တာလဲ။ဒါကျွန်တော်အခု Premier League club တွေတော်တော်များများတော့ Cancelo ဘာကြောင့်မကြိုက်ကြလဲမြေသူ့ရဲ့ defensive awareness ကြောင့်လား။နောက်တော့သူ့ကစားမရဲ့စိတ်တက်ပိုင်းဆိုင်အောင်မကြိုက်လို့လား။တကယ်တော့သူ3 back နဲ့ကစားတဲ့အသင်းတွေမှာသူပိုအဆင်ပြေနိုင်တယ်။ဘာလို့လဲဆိုအဲ့3 back က full back လိုမျိုးအထည်ဝင်လို့ရတယ်။ PE 3 back အနေနဲ့ wing back အနေနဲ့တော်တော်လေးကောင်းကစားနိုင်တယ်။သူက defensive ဘိုင်းတဲ့ attacking ဘိုင်းပိုကောင်းတယ်။ဒါပေမဲ့ပြီးခဲ့တဲ့ Euro မှာကစားတဲ့သူ့ရဲ့ Cancelo ရဲ့ performance ကောင်းပါတယ်။ပေါ်တူဂီနဲ့တူတော်တော်လေးခြေစွမ်းပြတဲ့ကစားမိုက်တွေမှာတယောက်ပဲ။ Cancelo ကိုဘာကြောင့်မခေါ်ချင်ကြလဲ။ဒါအခုတော့ထားပါတော့ Arsenal တော့ခေါ်မှာမဟုတ်ဘူး။ဒါ Spurs ဆိုရင် Pedro Porro ရှိလို့ဒါပေမဲ့ဘယ်ဘက်ချက်မှ Udogi ရှိလို့ထားတော့ Man United ဆိုရင်လည်းတကယ်တမ်းကျတော့ဒီ Mazraoui တက်ဆိုင် Cancelo လို့ခေါ်တဲ့နေ။ဒါပေမဲ့လဲခက်တာအသက်လဲကြီးတာလဲပါမှာပေါ့လေ။ပြီးတော့ injury တိတ်ဖြစ်လိမ့်တာမရှိဘူး Cancelo ကို Barcelona တော့ခေါ်ဖို့မသေးကြပါဘူးအငားနဲ့တော့ကျိုးပန်းနေတယ် Joao Cancelo ကိုဘာကြောင့် Premier League club တွေမခေါ်ကြလဲဘယ်လိုမြင်ကြလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်